မင်္ဂလာပါရှင်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသူကျောင်းသားများကိုခန်းကြီး chapter 1ရဲ့အခန်း1ရဲ့အပိုင်း2ကိုသင်ပေးသွားမှာဖြစ်ပါတယ်ရှင်ပထမအဆုံးတစ်လုံးအနေနဲ့ခရိုင်နဲ့ဆိုင်တဲ့ခန်းကြီးလေးကိုသင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ခေါင်းစဉ်လေးကခရိုင်ဆိုပြီးခေါင်းစဉ်တက်လိုက်ပါမယ်နော်အဲ့တော့ခရိုင်နဲ့ဆိုင်တဲ့ခန်းကြီးအယုံဆုံးဆွဲနည်းလေးဆွဲပြပါမယ်တစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ဒီရောက်ကနေနည်းလေးကြံသေးတယ်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်6ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်6ချက်9ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်6ချက်9ချက်10ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်6ချက်9ချက်10ချက်9ချက်ဆိုပြီးဆွဲပါတယ်ဒီခန်းကြီးလေးကိုမြင်နာနဲ့မှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကဘာနဲ့တူလဲဆိုရင်မျက်လုံးနဲ့တူပါတယ်နော်ဒါကမျက်လုံးကိုမှထောက်ကလေးထောက်ထားတယ်လို့မှတ်ပါမယ်မျက်လုံးထောက်ထားပြီးတော့ကြည့်ခံရတယ်ပေါ့နော်ဒါကသေးသောခန်းကြီးနဲ့တူတာမို့လို့အသေးအဖွဲကိစ္စလေးတွေကအစလို့မှတ်မယ်မျက်လုံးလေးနဲ့တောက်ထောက်ပြီးအကြည့်ခံရတဲ့အသေးအဖွဲကိစ္စလေးတွေကအစအဲ့ဒါကဘယ်ကလူတွေလဲဆိုရင်ခရိုင်ကလူတွေကအကြည့်ခံရတယ်လို့မှတ်မယ်နော်ခရိုင်ဆိုတဲ့အကြည့်ကလေးဆိုလို့ရှိရင်မျက်လုံးနဲ့တောက်ထောက်ပြီးအကြည့်ခံရတဲ့အသေးအဖွဲလေးတွေကအစလို့မှတ်မယ်သူ့ကိုခံလို့ထွက်ပါတယ်ခံပေါ့နော်ခံဆိုတဲ့ခရိုင်လေးရှိတယ်လို့မှတ်မယ်နော်ဒီခန်းကြီးကဒီမှာဆိုရင်ဒါကတောင်ခန်းကြီးပေါ့နော်ဒါကပါဇက်ပေါက်ခန်းကြီးရာမကုချီလို့ထွက်တယ်ဒါကခရိုင်ခန်းကြီးခံလို့ထွက်တယ်ရာမကုချီခံဆိုတာရာမကုချီခံခရိုင်ကိုပြောတာနော်ရာမကုချီခရိုင်ကိုပြောတာဒါကကြတော့ခရိုင်ခန်းကြီးခံလို့ထွက်တယ်ဒါကမတင်ရသေးဘူးချီလို့ထွက်တယ်ပေါ့နော်ဒါကကိစ္စရဲ့ခန်းကြီးကြီးလို့ထွက်တယ်ခန်းချီကြီးဆိုတာကခန်းချီကြီးဆိုတာကအဲ့ဒီစီရင်စုမှာရှိတယ်အဲ့ဒီပေါ့နော်ဒီမှာရှိတယ်သူကအဲ့ဒီခရိုင်ပေါ့နော်ခရိုင်မှာရှိတယ်သူကဟိုပြောတာဘယင်ခံကိုပြောတာပေါ့နော်ခရိုင်မှာရှိတဲ့ဘယင်ခံကိုပြောတာပါနောက်တစ်ခုကကြတော့ဒီမှာဆိုအဲ့ဒါလေးကိုကြတော့ဘလို့မှတ်မလဲဆိုရင်ဒီမှာဆိုရင်ဒါကခရိုင်ခန်းကြီးပေါ့နော်ခရိုင်ခန်းကြီးဒါကကိစ္စရဲ့ခန်းကြီးမတင်ရသေးပေါ့ခရိုင်မှာရှိတဲ့ကိစ္စအရဲ့ရဲ့တွေကိုအလုံးလောရတာကအဲ့ဒီခရိုင်မှာရှိတဲ့ဘယင်ခံပေါ့နော်အာအဲ့ဒီခရိုင်မှာရှိတဲ့ဘယင်ခံကိုပြောတာပါနောက်တစ်ခုကကြတော့နောက်ခန်းကြီးတစ်လုံးကကြတော့မြို့နဲ့ဆိုင်တဲ့ခန်းကြီးလေးမို့လို့ခေါင်းစဉ်ကမြို့ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်မြို့ပေါ့နော် तू อ่ะအဲ့ဒီမြို့ကကြတော့ဒီကပီတယ်လို့ခေါ်တဲ့တူဆိုတဲ့မြို့ထဲတော့နည်းနည်းလေးသေးတယ်ပေါ့နော်သူ့ရဲ့ဆွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်ဆိုပြီးဆွဲပါတယ်အော်ဒါလေးကမပါဘူးဖြစ်သွားရယ်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်ဆိုပြီးဆွဲပါတယ်ဒါကမြို့နဲ့ဆိုင်တဲ့ခန်းကြီးပေါ့နော်သူ့ကိုမြင်အောင်မှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကအမိုးလေးတွေပေါ့နော်ကိုယ့်ရဲ့အိမ်အမိုးတွေကိုယ့်ရဲ့အိမ်အမိုးလေးတွေပြီးလို့ရှိရင်ဒါကဘာလေးနဲ့တူလဲဆိုရင်တောင်ဖြောင်းမြန်နဲ့တူတယ်တောင်ဖြောင်းမြန်တောင်ခန်းကြီးကဒီလိုမျိုးလေးပေါ့နော်ဒါလေးကတောင်ဖြောင်းမြန်လေးနဲ့တူတယ်ကိုယ့်ရဲ့အိမ်အမိုးတွေတောင်ဖြောင်းမြန်တောင်လေးတွေကိုကြောခိုင်းပြီးတော့မချီလို့ခေါ်တယ်မြို့ကိုတက်လာတယ်လို့မှတ်ပါမယ်မချီတောင်ဖြစ်တယ်အိချီလို့ခေါ်တယ်မြို့ကိုတက်လာတယ်လို့မှတ်ပါမယ်နော်ဒီမှာဆိုလို့ရှိရင်ပြန်ပြီးပြောပြပါမယ်သူ့ဝယ်မှန်နီးလေးကဒီမှာဆိုရင်ကိုယ့်ရဲ့အိမ်အမိုးလေးတွေပြီးလို့ရှိရင်တောင်နှင်းလေးတွေကိုကြောခိုင်းပြီးတော့အိမ်အမိုးတွေတောင်နှင်းတွေကိုကြောခိုင်းပြီးတော့မြို့ကိုတက်လာတယ်လို့မှတ်ပါမယ်နော်မြို့ကိုတက်လာတယ်လို့မှတ်မယ်တခါလေးကြောက်လို့ရှိရင်အိချီလို့ထွက်ပါတယ်တခါလေးကြောက်ရင်တော့ရှီလို့ထွက်တယ်ပေါ့နော်အစ်ချီဆိုတာဂျပန်လိုတစ်ကိုပြောတာလေတစ်ဆိုတဲ့အတန်ဒရက်နဲ့တူတယ်အဲ့တော့ဘလို့မှတ်မိအောင်မှတ်မလဲဆိုရင်အမိုးတွေတောင်နှန်းတွေကိုကြောခိုင်းပြီးတော့အစ်ချီလိုခေါ်တဲ့တယောက်တည်းမြို့တက်လာတဲ့လူတွေရှိတယ်လို့မှတ်ပါမယ်အမိုးတွေတောင်နှန်းတွေကိုကြောခိုင်းပြီးတော့အစ်ချီလိုခေါ်တဲ့အစ်ချီလိုအတန်ဒရက်တူတဲ့တော့ကြောင့်ပေါ့နော်အစ်ချီလိုခေါ်တဲ့တယောက်တည်းမြို့တက်လာတဲ့လူတွေရှိတယ်လို့မှတ်မယ်မြို့ခန်းကြီးကိုတစ်ခါလေးကြာရင်အစ်ချီလိုထွက်တယ်တစ်ခါလေးကြာရင်ရှိလိုထွက်တယ်ပေါ့နော်ကြည့်ကြည့်အောင်ဒီမှာရှိရတာကဒါကတိုးချောလို့ပါတော့ရခန်းကြီးချောလို့ထွက်တယ်ဒါကမျိုးကြီးခန်းကြီးတိုးလို့ထွက်တယ်ချောတိုးဒါကကြတော့မျိုးခန်းကြီးကရှိလို့ထွက်တယ်ချောတိုးရှိဆိုတာချောတိုးမျိုးကိုပြောတာပါဒါကဗာလဲဆိုရင်မျိုးရဲ့ဒါကရှည်လျသောခန်းကြီးဆိုတာအကြီးကဲကိုပြောတာ
အဲ့တော့မြို့မှာရှိတဲ့အကြီးကဲဆိုတော့ရှီချော့ဆိုတာမြို့တော်ဝင်ဖြစ်သွားပါတယ်ဒါကမြို့ရဲ့ဒါကနေရာခန်းကြီးပါမတင်ရသေးပါဘူးအဲ့တော့မြို့ထဲမှာရှိတဲ့နေရာတွေမြို့နဲ့နေရာနဲ့ပေါ့နော်အီချီပါဆိုတာဈေးဖြစ်သွားတယ်ဆိုတော့အော်ဘလို့မှတ်မလဲဆိုမြို့ထဲမှာရှိတဲ့နေရာတော်တော်များများအခုဆိုရင်ဈေးတွေဖြစ်နေပြီလို့မှတ်ပါမယ်နော်နောက်ခန်းကြီးလေးတစ်လုံးတင်ပေးပါမယ်အဲ့ဒီခန်းကြီးကကြတော့ရက်ွက်နဲ့ဆိုင်တဲ့ခန်းကြီးမို့လို့ခေါင်းစဉ်ကရက်ွက်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့စွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးစွဲပါတယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲတယ်ဒါကရက်ွက်နဲ့ဆိုင်တဲ့ခန်းကြီးပေါ့နော်အဲ့တော့ရက်ွက်ထဲကလူတွေကဘယ်လိုမျိုးလဲဆိုရင်ဒါကဗာလဲဆိုရင်ဘောင်းခတ်ပြီးကြည့်တယ်ဒါကဘောင်းခတ်ထရာလေးနဲ့တူတယ်ပေါ့နော်ဒါကဘောင်းခတ်ပြီးတော့ဘောင်းချင်းချင်းလေးနဲ့တူတယ်ပေါ့နော်ဘောင်းခတ်ပြီးကြည့်တယ်ဒီခါလေးကျရင်မဲ့ရွယ်နေတဲ့လူတွေဒီခါလေးကျရင်သူတို့စိတ်ထဲမှာမဲ့ရွယ်နေတဲ့တာကရက်ွက်ထဲကလူတွေလို့မှတ်မယ်ဒီခါလေးကျသူတို့တွေကဘောင်းခတ်ပြီးအမြင်နဲ့ကိစ္စရက်တစ်ခုပေါ်လာပြီးဆိုရင်ဘောင်းခတ်ပြီးတော့အမြင်ကြည်ကျင်းလေးနဲ့ကြည့်တတ်ကြတယ်သူတို့ရဲ့စိတ်ထဲမှာမဲ့နေတဲ့တာလည်းရှိတယ်ပေါ့နော်အဲ့ဒါကရက်ွက်ထဲကလူတွေလို့မှတ်ပါမယ်နော်ရက်ွက်ထဲကလူတွေအဲ့တော့ဘလို့အခါမျိုးမှလဲဆိုရင်သူတို့စိတ်ထဲခုသွားတဲ့အခါလို့မှတ်လိုက်မယ်ဘလို့အခါမျိုးလဲဆိုရင်သူတို့စိတ်ထဲခုသွားတဲ့အခါလို့မှတ်မယ်ရက်ွက်ခန်းကြီးကိုခုလို့လည်းထွက်တယ်ပေါ့နော်ကြည့်ကြည့်ရအောင်ဒီမှာရှိတယ်ဒါကမြောက်ဖက်ခန်းကြီးနဲ့မြောက်ဖက်ကကျတော့ဒီ unfile level မှာတင်ခဲ့ပြီးသားဖြစ်တဲ့အတွက်တော့မှတ်မပေးတော့ပါဘူးမြောက်ဖက်ခန်းကြီးနဲ့ရက်ွက်ခန်းကြီးနဲ့ပေါ့နော်မြောက်ဖက်အရင်မှာမြောက်ဖက်ပိုင်းမှာရှိတဲ့ရက်ွက်ပေါ့နော်ခိတခုလို့ထွက်တယ်ဒီခန်းကြီးကမတင်ရသေးပါဘူးဘွန်းလို့ထွက်တယ်ဒါကကျတော့ချောလို့ထွက်တယ်ပေါ့နော်ဘွန်းချောကုဆိုတာကဘွန်းချောရက်ွက်ပေါ့နော်နောက်တစ်ခုကျဒါကရက်ွက်ခန်းကြီးနဲ့ဒါကရှေလျားတော့ဆိုတော့ဒါအကြီးအွက်ပေါ့နော်ရက်ွက်ထဲမှာရှိတဲ့အကြီးအွက်ကိုကျတော့ခုချောလို့ထွက်ပါတယ်ခုချောဆိုတာရက်ွက်ထဲမှာရှိတဲ့အကြီးအွက်ကိုပြောတာပါနောက်ခန်းကြီးလေးတစ်လုံးတင်ပေးပါမယ်နောက်ခန်းကြီးလေးကကျတော့ဒါကမျိုးနဲ့ဆိုင်နေအဲ့ဒီမျိုးကကြတော့ခုနကတော့ဟိအချီဆိုတဲ့မျိုးထဲနည်းနည်းလေးသေးသွားတဲ့မျိုးပေါ့နော်သူကတောင်းလောက်ပဲစတီလောက်တော့မရှိတော့ဘူးတောင်းလောက်ပဲရှိရဲ့မျိုးပေါ့နော်အင်္ဂလိပ်လိုတောင်းလောက်ပဲရှိရဲ့မျိုးခေါင်းစဉ်ကတော့မျိုးပဲဖြစ်တဲ့ကြောင့်ခေါင်းစဉ်ကိုမျိုးလိုပဲတက်ပေးလိုက်ပါမယ်သူ့ရဲ့စွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်ခုနှစ်ချက်ဆိုပြီးဆွဲပါတယ်ဒါကဘာခန်းကြီးလဲဆိုရင်မျိုးနဲ့ဆိုင်တဲ့ခန်းကြီးလေးပါနော်မျိုးနဲ့ဆိုင်တဲ့ခန်းကြီးလေးပါအဲ့တော့မျိုးနဲ့ဆိုင်တဲ့ခန်းကြီးလေးကိုဘယ်လိုမှတ်မိအောင်မှတ်မလဲဆိုရင်ဒါကလေခွင်းလေးပါလေခွင်းခန်းကြီးပေါ့နော်ဒါကလေခွင်းခန်းကြီးဒါကဘာလဲဆိုရင်တစ်ပြောင်းမြန်လေးနဲ့တူပါတယ်တစ်ပြောင်းမြန်နဲ့တူတယ်အဲ့တော့လေခွက်တွေကိုရောင်းပြီးတော့တယောက်ထဲမြို့တက်လာတဲ့လူကမြို့တက်လာတယ်လို့မှတ်ပါမယ်နော်လေခွက်တွေကိုရောင်းပြီးတော့တယောက်ထဲမြို့တက်လာတယ်လို့မှတ်ပါမယ်လေခွက်တွေကိုရောင်းပြီးတော့တယောက်ထဲမြို့တက်လာတယ်လို့မှတ်ပါမယ်သူ့ကိုတခါလေးကြရင်မချီလို့ထွက်တယ်တခါလေးကြရင်ဘာလို့ထွက်လဲဆိုရင်ချောလို့ထွက်ပါတယ်အဲ့တော့လေခွက်တွေလေခွက်တွေနဲ့ဒီအတန်တော်ကလေးကိုပါတခါလေးမှတ်ပေးပါမယ်နော်လေခွက်တွေကိုလေခွက်တွေကိုရောင်းပြီးတယောက်ထဲမြို့တက်လာတဲ့သူကချောချောဆိုတဲ့ကောင်မလေးလို့မှတ်ပါမယ်သူကမြို့မှာရှိတဲ့ဘသူစီကိုလာတယ်လဲဆိုရင်အမရှိတဲ့စီကိုလာတယ်ဆိုပြီးတော့မချီလို့လည်းထွက်တယ်လို့မှတ်ပါမယ်နော်အမရှိတဲ့စီကိုလာတယ်ဆိုပြီးတော့မချီလို့လည်းထွက်တယ်တခါလေးကြရင်ချောလို့လည်းထွက်တယ်လို့မှတ်ပါမယ်အဲ့တော့သူ့ရဲ့ဒီတွဲလုံးလေးတွေကိုကြည့်ကြည့်ရအောင်ဒီမှာရှိတဲ့မြို့ခန်းကြီးကတလုံးနဲ့ဆိုရင်မချီဆိုတာမြို့ကိုပြောတာပါဒါကအောက်ခန်းကြီးနဲ့မြို့နဲ့ပေါင်းရင်မြို့ရင်းဆိုပြီးတော့အဓိပ္ပာယ်ဖြစ်သွားပါတယ်ဒါကအောက်ခန်းကြီးကကြောင့် unfile level မှာပါလို့တင်မပေးတော့ဘူးเนาะမှတ်မပေးတော့ပါဘူးရှိတဒါကရှိတလို့ထွက်တယ်ဒါကမချီပေါ့เนาะရှိတမချီဆိုတာမြို့ရင်းကိုပြောတာပါဒါကမြို့ခန်းကြီးဒါကရှေလျားသောအကြီးအကဲဆိုတဲ့ခန်းကြီးမြို့မှာရှိတဲ့အကြီးအကဲကိုကြတော့ချော့ချော့လို့ထွက်ပါတယ်အဲ့တော့ဒီအတန်တော်ကလေးကတခါတည်းမှတ်ပေးမယ်ချောချောကမြို့မှာရှိတဲ့အကြီးကဲပါလို့မှတ်မယ်ချောချောဆိုတဲ့ကောင်မလေးကမြို့မှာရှိတာအကြီးကဲလို့မှတ်မယ်မြို့မှာရှိတဲ့ဒီမှာမှာချောချောဆိုတဲ့ကောင်မလေးကအကြီးကဲလို့မှတ်မယ်နံပါတ်5ခန်းကြီးကရွာနဲ့ဆိုင်တဲ့ခန်းကြီးမို့လို့ခေါင်းစဉ်ကရွာဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့စွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်
တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်၆ချက်ခုနှစ်ချက်ဆိုပြီးဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်နော်ဒါလေးကဒီလိုမျိုးလေးဆောင်းဆောင်းလေးဆွဲမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်၆ချက်ခုနှစ်ချက်ဆိုပြီးဆွဲပါတယ်စမ်းစစ်ရတော့ကျောင်းသူကျောင်းသားများမမြင်ရမှာဆိုလို့ဆွဲတာပေါ့နော်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်၆ချက်ဆိုပြီးဆွဲမယ်နော်ဒီခန်းကြီးလေးကဒါမှဒါလေးကတစ်ပင်ခန်းကြီးလေးပါတစ်ပင်ခန်းကြီးကတခြားခန်းကြီးတစ်လုံးလုံးမှာသွားပြီးပေါင်းရေးတဲ့အခါမှာအဲ့ဒီရေးတဲ့ခန်းကြီးကိုနည်းနည်းလေးကြုံပြီးရေးပေးရပါတယ်ဒီမှာဆိုရင်လည်းတစ်ပင်ခန်းကြီးကိုဒီဘက်ကလက်တန်လေးကိုတိုးပြီးရေးပေးတယ်ပေါ့နော်တခြားခန်းကြီးတစ်လုံးလုံးမှာသွားပေါင်းပြီးရေးမယ်ဆိုရင်နည်းနည်းလေးကြုံပြီးရေးတယ်ပေါ့နော်အဲ့တော့သူ့ကိုဒီနှစ်ခုတစ်ပင်ခန်းကြီးနဲ့ဒီဘက်ကဟာလေးနဲ့ပေါင်းတာရွာဖြစ်သွားတယ်ဆိုတော့ဘလို့မှတ်မိအောင်မှတ်မလဲဆိုရင်ဒါကတစ်ပင်ဆိုတော့တိရိပ်ဝါရိပ်မှာဒါကခတာခဏရဲ့အိုနဲ့တူပါတယ်ခတာခဏရဲ့အိုကခတာခဏရဲ့အိုကဒီလိုမျိုးပေါ့နော်ခတာခဏရဲ့အိုကဒီလိုမျိုးဒါကခတာခဏရဲ့အိုနဲ့တူတာမို့လို့တိရိပ်ဝါရိပ်မှာအိုတဲ့အထိနေသွားခြင်းရင်ရွာမှာနေလို့မှတ်ပါမယ်တိရိပ်ဝါရိပ်မှာပဲအိုတဲ့အထိနေခြင်းရင်ရွာမှာနေလို့မှတ်ပါမယ်ရွာခန်းကြီးကိုတစ်ခါလေးကြားလို့ရှိရင်မူရလို့ထွက်ပါတယ်ရွာခန်းကြီးကိုတစ်ခါလေးကြားရင်မူရလို့ထွက်တယ်တစ်ခါလေးကြားလို့ရှိရင်တော့စိုးကိုအုံပေါင်းနဲ့စွန်းလို့ထွက်ပါတယ်ရွာခန်းကြီးကိုတစ်ခါလေးကြားလို့ရှိရင်ဘာလို့ထွက်လဲဆိုတော့မူရလို့ထွက်တယ်တစ်ခါလေးကြားရင်စွန်းလို့ထွက်တယ်လို့မှတ်ပါမယ်နော်တစ်ခါလေးကြားရင်မူရလို့ထွက်တယ်တစ်ခါလေးကြားရင်စွန်းလို့ထွက်တယ်ပေါ့နော်စွန်းလို့ထွက်တယ်လို့မှတ်မယ်အဲ့တော့ရွာတွေမှာဆိုရင်ပေါ့နော်များသောအားဖြင့်အရက်တွေမူးမူလာတယ်လို့မှတ်မယ်ရွာလူတွေကအရက်တွေတောက်တော့ရွာအိမ်ကိုပြန်ပြီဆိုရင်ရွာမူးမူပြီးတော့ပြန်လာတဲ့သူတွေကိုတွေ့ရတယ်ပေါ့နော်ရွာပြန်တဲ့အခါမှာမူးပြီးပြန်လာတဲ့လူတွေကိုတွေ့ရတယ်လို့မှန်မယ်မူးမူလာတဲ့အရက်တွေမူးမူလာတဲ့သူတွေကိုရွာကိုအများဆုံးသွားလဲပြီးဆိုရင်အရက်တွေမူးမူပြီးပြန်လာတဲ့လူတွေကိုတွေ့ရတယ်လို့မှန်မယ်ရွာခန်းကြီးကမူရလို့လဲထွက်တယ်တခါလေကြာရင်စွန်းလို့လဲထွက်တယ်ပေါ့နော်စွန်းရွာလူတွေကစွန်းလောင်းကြတယ်လေရွာလူတွေကစွန်းလောင်းကြတဲ့လူတွေလည်းတွေ့တယ်တခါလေကြာရင်ရွာကိုသွားတဲ့လဲတဲ့အခါမှာမူးမူပြီးတော့ပြန်လာတဲ့လူတွေတွေ့တယ်လို့စွန်းလောင်းတဲ့သူတွေကိုလည်းတွေ့ရတယ်လို့မှန်မယ်စွန်းလို့လဲထွက်တယ်ပေါ့နော်ရွာခန်းကြီးကိုတလုံးနဲ့တွေ့လို့ရှင်တော့မူရဆိုတာရွာကိုပြောတာပါရွာခန်းကြီးနဲ့လူခန်းကြီးနဲ့ပေါင်းရင်တော့မူရဘီတိုလို့ထွက်ပါတယ်အဲ့တော့ရွာသူရွာသားတွေကိုပြောတာပါရွာခန်းကြီးနဲ့အကြီးအကဲရွှေလျားသောခန်းကြီးနဲ့ပေါင်းရင်တော့စွန်းချောဆိုတာရွာလူကြီးကိုပြောတာပါအဲ့တော့ရွာလူကြီးကစွန်းချောတာပဲလို့မှတ်ထားမယ်နော်ရည်စရာအနေနဲ့ရွာလူကြီးကစွန်းချောတာပဲလို့မှတ်ထားမယ်အဲ့တော့ဒီဗီဒီယိုဖိုင်လေးမှာသင်ပေးခဲ့တဲ့ငါးလုံးကိုပြန်ပြီးနှွေးပေးပါမယ်ပထမတစ်ခုကဘာလဲဆိုလို့ရှိရင်ဒါကခရိုင်နဲ့ဆိုင်တဲ့ခန်းကြီးပေါ့နော်ခရိုင်နဲ့ဆိုင်တဲ့ခန်းကြီးလေးကအမြဲတမ်းပဲမျိုးလုံးတောက်ထောက်ပြီးအကြည့်ခံရတယ်သေးဖွဲလေးတွေကအစားအဲ့ဒါကခရိုင်မှာနေတဲ့သူတွေနံပါတ်2ခန်းကြီးကမြို့ခန်းကြီးပေါ့နော်အမိုးလေးတွေတောင်တန်းလေးတွေကိုကြောခိုင်းပြီးမြို့ကိုတက်လာတယ်နံပါတ်3ခန်းကြီးကပေါ့နော်ဒီအမြဲတမ်းဘောင်းကျင်းကျင်းရပဲကြည့်ပြီးအထဲမှာမဲ့ရွယ်နေတာတွေရှိတာကရက်ွက်ထဲကလူတွေပြီးရင်လေခွင်းတွေကိုရောက်ပြီးတယောက်ထဲမြို့တက်လာတယ်လို့မှတ်မယ်နံပါတ်5ခန်းကြီးကကြတော့တိရိပ်ဝါရိပ်မှာအိုတဲ့အထိနေခြင်းရင်ရွာမှာပဲနေလို့မှတ်ပါမယ်နော်အဲ့တော့ဒီအခန်းမှာပါတဲ့ဆယ်လုံးသလုံးကိုပြန်နှွေးပေးပါမယ်ဆယ်လုံးသလုံးပြန်နှွေးပေးပါမယ်နော်အဲ့တော့ပထမတစ်ခုကဘာလဲဆိုလို့ရှိရင်ပထမတစ်လုံးကလူတွေရဲ့ဘဝမှာအရေးပါတဲ့အရာတွေထဲမှာနေထိုင်ခြင်းကလည်းပါတယ်လीနံပါတ်2ကကြတော့စိုင်းပုတ်ကလေးတွေအိမ်တချမ်းပဲလေးတွေရှိတဲ့နေရာမှာနေထိုင်တယ်လို့မှတ်ပါမယ်။နံပါတ်3ခန်းကြီးကကြတော့အမိုးလေးအောင်မှာရှိနေတဲ့ကလေးလေးကဗစက်ကနေပြောတယ်။တိတိလေးတွေကချောတူတို့တိုးချောတို့သွားလေခြင်းနဲ့ဆိုပြီးပြောတယ်လို့မှတ်မယ်။နံပါတ်5ခန်းနံပါတ်လေးရောက်သွားပြီနော်။နံပါတ်4ခန်းကြီးကကြတော့ဒီအခြေခံစပြီးတော့နေရတိုင်းမှာစူးစမ်းနေတဲ့လူတွေကဘီတာတိုင်းလိုအမြင်ရှိတဲ့အစာအုပ်တွေရှိတဲ့မြို့ကိုလာခြင်းတယ်လို့မှတ်မယ်။နံပါတ်5ခန်းကြီးကဘာလဲဆိုရင်စီရင်စုဆိုတဲ့ခန်းကြီးကကြတော့အမိုးလေးအောင်မှာလူတွေကအိုတဲ့အထိနေသွားကြတာကစီရင်စုမှာရှိတဲ့လူတွေလို့မှတ်ပါမယ်။အဲ့တော့ဒီဗီဒီယိုဖိုင်လေးကတော့အခန်းတည့်ရဲ့ခန်းကြီးတင်ပေးခဲ့တဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်။ကျောင်းသူကျောင်းသားများအားလုံးစာလေ့လာတာအဆင်ပြေကြပါစေနော်။